သမီးလေးတောက်ဖို့ကြည်လေးအသက်နှုတ်လေးလောက်ဝဲပါလေရှင်စံကြီးလာလေးရဲ့နှုတ်သူမျိုးလည်းဒီစေကြီးရဲ့ဝါတထောင်ကျော်လေးထောင်ကျော်နှစ်ထောင်ကျော်ဝါကြည်လေးကိုနှုတ်ပြောင်းပေးရမယ်လေစံကြီးလာလေးကနှုတ်ပြောင်းတောက်ရမယ်ဆိုကြည်လေးပါတောက်မလဲတဲ့မဘယ်လိုမျိုးတောက်မလဲတောက်တယ်မရှိဘူးမရှိဘူးကြည်လေးဘယ်လိုတောက်မလဲတော့ရုံတော့မတောက်မှာပြောစမ်းကြည်လေးဘယ်လိုနှုတ်တောက်မလဲမကြည်လေးရဲ့နှုတ်တွေကဈေးကြီးနေရောဆက်မရှိဘူးကြည်လေးကဘယ်လိုနှုတ်တောက်မလဲမင်းရဲ့ကြည်လေးနှုတ်ရလေကြည်လေးနှုတ်ရလေကြည်လေးနှုတ်ရလေတောက်မလားကြည်လေးတောက်မလားတဲ့မမေးတောက်မလားတောက်မလားတဲ့အရင်ရှိခဲ့တာလေလားကြည်လေးတောက်မလဲလို့ဒီနေ့ပတ်တာပတ်စတယ်လောက်အခုလိုတက်မှာပါရှင်အော်ထိုးရရှုပ်ကုန်အော်ထိုးရရှုပ်ကုန်မရွှေ့ရလေကြည်လေးအေးအော်ထိုးမရွှေ့ရနော်ဆောင်းရမယ်နော်ဒီနော် Pure and natural. We never add anything to ourအော်ထိုးရရှုပ်ကုန် preservative, no sugars, and nothing artificial. Because you need those စိတ်တုံးလေး drinking our မမီးရဲ့စိတ်ကတုံးလေး wholesome and delicious way မမီးရဲ့စိတ်ကတုံးလေးကြည့် to help မတောက်မှာ staying regular and treat your body right. အော်ထိုးမဆောင်းလို့မရတာမီးနော်ဆောင်းရမယ်နော် Some ရှမ်းတယ် sweet နော် from juice into your health. Spreading a healthy Chana, day in chile, your chana. lives. Your body will thank you. ကြည်လေး Your body will thank you. ကြည်လေးရဲ့အော်ထိုးဆောင်းရမယ်နော်စိတ်ကတုံးလေးကိုရှစ်တာနော်သမီးလေးကြံကြည်လာလေးနှုတ်ပြောင်းတောင်းမရမယ်သမီးလေးကြံကြည်လာလေးဝမ်းမတော်တော့အနေရများတော့နှုတ်ပြောင်းတောင်းမရပါလေရှင့်ဟာလာကြည့်ဒီလေးနှုတ်ပြောင်းတောင်းနေရပါလေဒီလေးတောင်းတဲ့ဟာတေချာကြည့်နော်ဒါလေးတောင်းရှင်တော့ပြောစမ်းမမီးရတဲ့ဒီနဲ့မမီးနဲ့မှာပတ်ပြီးရောဝယ်ပြီးပါရှင့်အေးမလောက်ရအောင်ကြည်လေးချမ်းတယ်အေးဟိုအားတော်ရှိတယ်တဲ့မမျိုးပြောတယ်ကြံကြည်လာလေးကိုလူတက်လက်ခေါ်လဲပါတယ်မျက်စိပွင့်လားဖွင့် Oh my god wow จันจิรา ကြံကြည်လာပြင်ကိုတောက်ရှင်ပြောစမ်းပါလေ400ကျော်အထက်တွေပဲကိုလောက်ကြမှာနော်တက်တီးနဲ့မမီးနဲ့တေးပြီးဆရာတေးပြီးဆရာတက်တီးနဲ့မမီးနဲ့ကတော့ခေါင်းမွေးပြောင်းပြီကြံကြည်လာလေးရဲ့မမီးရှိတယ်နော်ဝက်တိုင်မယ်နော်ဟုတ်လားလောက်ရင်ပြင်ဝက်တိုင်ရမယ်သမီးလေးအတွက်ဆိုမမီးအရှိဆုံးမမီးဝက်ပြီးရတယ်နှုတ်ဝက်ပြီးပြန်တော့မယ်နော်အားလုံးဘိုင်ဘိုင်ကြည့်ဘိုင်ဘိုင်လားတက်ဒီနှုတ်ဘူးဝဲနေတက်ဒီနဲ့သမီးနဲ့တရုတ်သေးဟုတ်တယ် 600 gram 200 gram Bye bye.